မိမမော် line ရဲ့ဇာတ်ကားနံပါတ်လဲမော်ဆိုတော့မော်နှမော် live ဆိုပြီးတော့ဟိုလိုက်တော့ live လင်မီရောင်းတယ်မွန်ထမင်းရောင်းတယ်အရန်ရောင်းတာပေါ့နော်နောက်မမလိန်မော်ဒီပါလာတော့နောက်ထပ်မော်တစ်ခုအောင်မော်သုံးအောင် live ဆိုပြီးတော့တစ်ခါထပ်ပြီးလွှင့်ညောင်းည9နာရီကနေနောက်နေ့မနက်2နာရီထိပြင်လိုက်ရလုံးဝမအဲ့ဘူးညလည်းတစ်ခါလဲဖုံးချိုက်ဖြတ်ပြီး order ကောက်ပြီးတော့တစ်ခါလဲအထုတ်ထည့်ပြီးပို့တာပေါ့တစ်ခါလဲပို့တာမနက်ကျန်တန်းပို့တာဆိုတော့လေအရန်ပင်မလို့ဟိုညစိတ်တက်ကြငိုလေအရင်ရောက်တော့လိုရတဲ့အထိဖြစ်နေရဟုတ်အခုလက်ရှိဝလိုက်ပါရလို့ဖြစ်နေလဲဆိုတော့အခုလက်ရှိ MRTV ဖုန်းနဲ့ပေါ့နော်ဇလန်းရဲ့ဤတစ်ခုရိုက်ဖို့ရှိပါတယ်အဲ့လေအရင်ကိုနမည်ကြီးရဲ့ဝတ္ထုပေါ့နော်အဲ့ဝတ္ထုကိုရိုက်တာပါအဲ့ဇလန်းရဲ့လေးမာဟုတ်လဲမကြခင်မဲ့ရိုက်ကူရပါတော့မယ်နောက်ပြီးတော့ဝလိုက်ရဲ့ဇလန်းရဲ့လေးရိုက်ထားပြီးသားမမီဝဲနဲ့ကင်းအောင်နေဆိုရဲဇလန်းရဲ့လေးကလည်း MRTV ဖုန်းနဲ့ပြတ်တာဖို့ရှိပါတယ်နောက်လို့ရှိရင်လည်း TikTok လေးပါနော် TikTok ကိုကော်မရှယ်ပေါ့ကြံညာမို့လည်း TikTok လေးနဲ့ကခိုင်းပြီးတော့ကြံညာခိုင်းတဲ့ TikTok လေးလည်းလုပ်ပေးဖြစ်တယ်နောက်ကြံညာလေးရိုက်ကူးဖြစ်တယ်ပေါ့နော်ဒီကာလကကိုဗစ်ပြီးတော့ပြန်ပြီးအလုပ်တွေစနေရပြီဆိုတော့လည်းလည်းအလုပ်လေးတောက်ရှောက်လုပ်နေပါတယ်ကြံညာပေးရမယ်ဟာလေးလည်းရှိပါတယ်အခုကတော့အားရရလေးဆိုအိမ်မှာမိန်နဲ့အတူတူပေါ့နော်လိုက်လေးတွေလွှင့်ပြီးတော့ဟိုလိုက်ဝတ်တမွန်ထမိန်လေးလိုက်လွှင့်ရောင်းတယ်အရင်ကတော့ Facebook မှာ online မှာဒီတိုင်းပဲတင်ပြီးရောင်းတာပေါ့နော်အခုကျတော့မိန်နဲ့မယ်ကလည်းမိမမော် line ရဲ့ဇာတ်ကားနံပါတ်လဲမော်ဆိုတော့မော်နှမော် live ဆိုပြီးတော့ဟိုလိုက်တော့ live လွှင့်ပြီးရောင်းတယ်မွန်ထမိန်လေးရောင်းတယ်အရင်ရောင်းတာပေါ့နော်နောက်မမလိန်မော်ဒီပါလာတော့နောက်ထပ်မော်တစ်ခုအောင်မော်သုံးအောင် live ဆိုပြီးတော့တစ်ခါထပ်ပြီးလွှင့်ညောင်းအရင်ရောင်းတာလည်းဟိုနေ့ကငိုတယ်အရန်ပင်မလို့အရန်ပင်မလို့ညလုံးပေါက်လေသူကည9နာရီကနေနောက်နေ့မနက်2နာရီထိပြင်လိုက်ရလုံးဝမအဲ့ဘူးညလည်းတခါလဲဖုံးချိုက်ဖြတ်ပြီး order ကောက်ပြီးတော့တခါလဲအထုတ်ထည့်ပြီးပို့တာပေါ့တခါလဲပို့တာမနက်ကျန်တန်းပို့တာဆိုတော့လေအရန်ပင်မလို့ဟိုနေ့ကစိတ်တက်ကြငိုတယ်အရန်ရောက်တော့လိုရတဲ့အထိဖြစ်နေရဟုတ်အရန်กว่าပေါ့ကရန်တင်းတော့ဆိုလို့ရှိရင်လုံးဝမရောင်းတော့လေလုံးဝမရောင်းတော့ဆိုတာဟိုအရန်နဲတယ်အခုရောင်းလာနေဆိုင်အရန်နဲအခါကျတော့ဝေးရအဲ့တော့လေတခါစိတ်ညစ်ပြန်啊အခုကျတော့လေ live လည်းတုံးခါရှိပေါ့နော်အရန်ကိုရောင်းတာတော်တော်ရရတယ်ဟိုလေထပ်ပြီးတော့ထမိန်နေမှားနေရတယ်ဟိုမလောက်ဘူးပေါ့နော်အထူးသဖြင့်တော့ဝေးလေဝတ်တဲ့အစင်လေးပေါ့နော်ဝေးလေဝတ်ပြလို့ရှိရင်ဟိုပြိတ္တတရားချစ်တယ်ဝေးလေချစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဝေးလေဝတ်တာလေးဝေးလေဝတ်တာလေးဆိုရင်လည်းလလာပြီးမှားကြရလေကိုဝတ်တဲ့အစင်ဆိုလို့ရှိရင်ပို့ပြီးတော့ရောင်းရပါပေါ့နော်အဲ့ဒီလိုမျိုးလေဟုတ်အဲ့ line လည်းမရောင်းရတာလေဝေးလေကပျော်ရယ်ပေါ့နော်ပျော်ရယ်ပျော်တော့ပို့ပြီးတော့လည်းရောင်းရတယ်တခါတည်းဝေးလေကအော်ရာကောက်ပြီးတော့လေတခါတည်းချက်ပေါက်မှာကွန်ဖန်လုပ်ပြီးတော့တခါတည်းရောင်းတာဖြစ်တဲ့အတွက်အရန်ရောင်းရလေဟိုဘာလဲတော့တဲ့သူကိုပြီးမမယူတာလည်းမရှိတော့ဘူးမှာပြင်မယူတာလည်းမရှိတော့ဘူးတခါတည်းယူကြရပေါ့နော်ပြီးရင်ဝေးရလေအစတော့အဲ့လို line လျာမှုအစီအစဉ်မရှိဘူးမန္တလေးကိုရောင်းသွားလေတော့လေအဲ့မန္တလေးအမရပူရာရှင်လွန်းအိမ်ဆိုတဲ့ပိုးတဲ့ဆိုင်အနေမှာဝေးကို line လေးလွှင့်ပြီးရောင်းပေးပါလားဆိုပြီးအဲ့မှာတားရောင်းတယ်တားရောင်းတာအဲ့မှာပိုးဝင်သွားပေါ့နော်ဟာကျုပ်ကောင်းတယ်ကြောက်စရာကြီးဆိုတော့အဲ့နယ်ဝေးရနေပြီးတော့အဲ့မန္တလေးမှာလည်းတားလွှင့်ပေးတယ်အဲ့နောက်ပိုင်းတောက်လျှောက်ကိုရဲ့ page မှာလည်းလွှင့်နေပါတော့ DJNW clothing ဆိုတဲ့ဝလိုက်တို့ monthly ရောင်းတဲ့ page မှာလည်းလွှင့်နေဟာမမနဲ့ညီမနှစ်ယောက်ပေါ့တော့ဒီဝလိုက်တို့ဆိုင်ဝလိုက်တို့ရဲ့ဆိုင်ကိုမွန်ထမိန်ဆိုင်ကိုကြော်ညာလေးတွေရိုက်ထားရတယ်မမနဲ့နှစ်ယောက်ပြီးလို့ရှိရင်ညီမနှစ်ယောက်တပတ်ခါဆိုလဲ photo shooting ရှိရပါတော့နှစ်ယောက်တွေ့လို့ရတော့အဲ့လိုလေးတွေအဲ့လိုလေးလည်းဖြစ်ပါတယ်လို့ဟုတ်ဝလိုက်တို့ညီမနှစ်ယောက်ကိုဝလိုက်တို့ရောမမလေးမတို့ရောအပြည့်ပိတ်တဲ့အလုံးလေးရဲ့ကျေးဇူးများကြီးတင်ပါတယ်လို့ဝလိုက်တို့လည်းဟိုချစ်ပေးကြပါအောင်ဝလိုက်လည်းဆက်ပြီးတော့ကြိုးစားနေပါတယ်ဝလိုက်ရဲ့ဇလန်းနဲ့လေးဆက်တဲ့ခါကျရင်လည်းအပြည့်ပါအောင်လို့မွန်ထမိန်လေးလည်းအပြည့်ပါအောင်လို့ကျေးဇူးတင်ပါတယ်